ကြီးသူကိုယိုသေးရွယ်သူကိုလေးစားငယ်သူကိုတနာတဲ့အဲ့ဒီစကားကိုသေးသေးချာချာပြန်စဉ်းစားကြည့်လိုက်တော့အင်မတန်မှကောင်းတဲ့စကားတစ်ခွန်းပဲအဆိုတစ်ခုပေါ့။ဘာကြောင့်လို့ဆိုတော့ဦးဇင်းတို့ရဲ့ပတ်ဝန်းကျင်မှာကြည့်လိုက်လို့ရှိရင်ဒီအရွယ်သုံးခုပဲတွေ့ရတယ်။ကိုယ်ထက်ကြီးရင်ကြီးမကြီးရင်ကိုယ်နဲ့ရွယ်တူတယ်။ကိုယ်နဲ့ရွယ်မတူရင်ကိုယ်နဲ့ငယ်တယ်။အဲ့သုံးစားပဲတွေ့ရတယ်။အဲ့ဒီသုံးစားကိုတဲ့သူကအသက်အရွယ်လိုက်ခွဲပြီးတော့ဘယ်လိုပြုမှုနေထိုင်ရမလဲသူတို့နဲ့ဘယ်လိုဆက်ဆံရမလဲဆိုတဲ့ပြုမှုနေထိုင်ပုံလေးကိုပြောထားတာတူတူနဲ့လိုရင်ထိထိမိမိပေါ့အဲ့လိုနေထိုင်မယ်ဆိုလို့ရှိရင်တဲ့အဲ့ဒီပဝင်းကြီးကပုဂ္ဂိုလ်တွေရဲ့မေတ္တာတရားကိုပတ်စံမကုံပဲနဲ့မပင်ပန်းပဲနဲ့အဲ့လိုလေးနေထိုင်တတ်လိုက်ရုံနဲ့ရရှိမှာသူတို့ရဲ့မေတ္တာတရားကိုကြီးသူကိုယိုသေးတဲ့နော်ကိုယ့်တဲ့ကြီးတဲ့ပုဂ္ဂိုလ်တွေကိုတွေ့ရင်ကိုကနှိမ့်ချပြီးတော့သူတို့ကိုရိုးသေးသေးလေးလေးဆဆဆက်ဆံပါတဲ့ဒီနေရာမှာတချို့ကကိုကရိုးသေးသေးနဲ့နှိမ့်နှိမ့်ချချနေတာကိုမလိုတဲ့ပုဂ္ဂိုလ်တွေကတော့ဖားတယ်လို့ဒီလိုပြောကောင်းပြောကြလိုက်မယ်ဒါပြောပါစေကိုယ်စိတ်ထဲကကိုယ့်ရဲ့စိတ်ရင်းမှန်ကတကယ်ကိုမှရိုးသေးလေးစားတဲ့စိတ်နဲ့ကြီးတဲ့သူတွေပေါ်ကိုဆက်ဆံနေတယ်ဆိုရင်တခြားလူတွေရဲ့စကားကိုနားမရောက်ဘူးပေါ့နော်အဲ့တော့အဲ့ဒီကြီးတဲ့ပုံကိုယ်တွေကိုယူသေးတော့ဘာဖြစ်လဲကြီးတဲ့ပုံကိုယ်တွေကကိုယ့်ကိုချစ်တာပေါ့ကြီးတဲ့ပုံကိုယ်တွေအချစ်ခံရတော့သူတို့ရဲ့ဆုံးမပဲ့ပြင်မှုတွေကြည့်ရှုစောင့်ရှောက်မှုတွေကိုရတယ်အင်မတန်မှအကျိုးတရားကြီးမားတယ်ဟောနောက်တစ်ခုရွယ်သူကိုလေးစားတယ်ကိုနဲ့အသက်ရွယ်တူတယ်တဲ့ကိုကအသက်20ဆိုရင်ကိုရဲ့ဘေးနာလည်း20ဝန်းကျင်ကိုက30ဝန်းကျင်ဆိုရင်ကိုဘေးကလည်း30ဝန်းကျင်ပေါ့ဒီလိုပုံကိုယ်တွေကိုကိုကအရွယ်တူတဲ့အတွက်ကြောင့်တွားပြီးတော့မလေးမစားမဆက်ဆံရဘူးလေမလေးမစားဆက်ဆံလို့ရှိရင်သူကလည်းကြိုက်မှာမဟုတ်ဘူးကိုကိုလာပြီးတော့မလေးမစားဆက်ဆံကြည့်လေကိုကြိုက်မလားဆိုမကြိုက်ဘူးပေါ့အဲ့ဒါလိုပဲဦးဇင်းတို့တွေဟိုပဝင်းချင်းမှာကိုနဲ့ရွယ်တူတွေတွေ့လာတဲ့အခါကျရင်တလေးတစားဆက်ဆံရတယ်ဆက်ဆံတဲ့အတွက်ကြောင့်သူ့ကိုက respect ထားတဲ့အတွက်ကြောင့်ကိုကိုလည်းပြန်ပြီးတော့သူ respect ပြန်ထားတယ်အဲ့ဒီအတွက်ကြောင့်ဘာဖြစ်လဲသူကကိုမိတ်ဆွေဖြစ်လာနိုင်တယ်ကိုအရေးရှိလို့ရှိရင်မနေဘူးတယောက်တယောက်လေးစားနေတာဖြစ်တဲ့အတွက်ကြောင့်လေနောက်ပြီးသူ့ကိုလေးစားဆက်ဆံတဲ့အတွက်ကြောင့်သူ့ရှိရမေတ္တာတရားစေတနာတရားတွေအကူအညီစောင့်ရှောက်မှုတွေအလွယ်တကူရလာနိုင်တယ်ဘာပစံမှမကုန်ဘာမှလည်းပြင်ပန်းတာမဟုတ်ဘူးเนาะနောက်တစ်ခုကငယ်သူကိုတနာတဲ့ကိုယ့်ရဲ့ငယ်တဲ့ပုဂ္ဂိုလ်ဆိုတာကအဆအအရာရာကိုယ့်ထက်သူတို့ကအသိပညာဘုသူတာပိုင်းလဲကိုယ့်ထက်နဲနိုင်တယ်အတွေ့အကြုံကိုယ့်ထက်နဲနိုင်တယ်အဲ့ဒီလိုကိုယ့်ထက်ငယ်တဲ့ပုံကိုယ်တွေကိုတွေးလို့ရှိရင်ရတော့တနာရမယ်တဲ့ကိုကအလုပ်ကောင်းတစ်ခုလုပ်နေတယ်ငယ်တဲ့ပုံကိုယ်တွေကဒီအလုပ်ပေါ်မသိဘူးဒီအလုပ်ကိုသူတို့မသိဘူးမသိလို့ရှိရင်ကိုကအလုပ်လမ်းကြောင်းပေါ်ဆွဲတင်ပေးတယ်ဟိုစီးပွားရေးဆိုလို့ရှိရင်လဲစီးပွားရေးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပြောပြတယ်လုပ်ပုံကိုင်ပုံလေးတွေပညာရေးနဲ့ပညာသင်နေတဲ့အချိန်ဆိုလို့ရှိရင်လည်းပညာရေးနဲ့ပတ်သက်တဲ့အရာလေးတွေကိုကသူတို့ကိုတနာတဲ့စိတ်နဲ့ဆိုတော့ဟိုလိုတနာတဲ့စိတ်မဟုတ်ဘူးเนาะကောင်းသောတနာခြင်းပေါ့နောက်တစ်ခုဟိုအိမ်မှာမွေးခြင်းတွေရှိတယ်ကိုယ့်ထက်ငယ်တဲ့သူတွေရှိတယ်ဆိုလို့ရှိရင်သူတို့ကိုကတနာတဲ့စိတ်နဲ့မေတ္တာထားပြီးတော့ဆက်ဆံမယ်ဆိုလို့ရှိရင်သူတို့ကလည်းတစ်ဖန်ပြန်ပြီးတော့ကိုယ့်ကိုမေတ္တာတွေထားတယ်ကိုချစ်တယ်ခင်တယ်เนาะအဲ့တော့ကြောင့်ခုနကပြောတဲ့ကြီးသူကိုယိုသေးရွယ်သူကိုလေးစားငယ်သူကိုတနာဆိုတဲ့ဒီစကားကအင်မတန်မှကောင်းတဲ့စကားဒီတိုင်းလေးလိုက်နေနိုင်မယ်ဆိုလို့ရှိရင်ဦးဇင်းတို့လူလောကမှာအကျိုးတရားဖြစ်ထွန်းစရာတွေအများကြီးရှိတယ်